သက်ကြီးကြီးနဲ့ကိုရီးယားမှာကိုရီးယားမင်းသားဟိုဗတိတို့လည်းရှိရလေသူလည်းအသက်ကြီးပြီဒါပေမဲ့သူ့ရဲ့ဇာတ်ကားကြီးကြီးတယ်သူရိုက်ခွင့်ရတဲ့အချိန်မှာသူဒီ main character character role ကိုပြင်အောင်လုပ်နေတယ်အဲ့လိုမျိုးလုပ်ခွင့်ရရင်တော့ဒါအကိုလည်းလုပ်မှာပါဟုတ်တယ်ကိုရဲဆိုရလို့ပြောရတော့မြို့နော်အဲဆိုရတယ်ညောင်းလို့ဆိုတော့ဟုတ်ပါဘူးညောင်းလို့ဆိုလဲပေါ့ပြောမပြနိုင်ညောင်းနော်ပြောမပြနိုင်ဘူးအဲပြောလို့မရအဲတင်းငင်တော့တင်းငင်တော့မဟုတ်ဘူးတင်းငင်တလို့လို့မလို့လို့ဟိုလိုလိုဒီလိုလိုဒီလိုလိုတော့ဖြစ်တာပေါ့ဟုတ်ကားလေးကိုလေးကိုဇလေးပြောဇလေးပေးဖက်တဲ့အခါမှာအမသဘောကျသွားတယ်အဲ့ဒါကြောင့်မလို့လက်ခံဖြစ်တာပါရှင်ဘယ်လို character လေးနဲ့ရောဒီမှာမျိုးဝဲရမှာဒီမှာမြန်မာမျိုးသမီးတယောက်ပေါ့နော်ရိုးရိုးနဲ့သူသူ့ညီမလေးကိုသိချစ်တဲ့တယောက်ပေါ့အဲတူတူချာချာလေးတော့ဖြစ်မဲ့ထင်တယ်ရှင့်အဲမျိုးဟိုပုံစံလေးရတယ်ဇလေးရတယ်ဆက်ဆန်းလေးဖြစ်တော့လေနည်းနည်းတူတူချာချာလေးဖြစ်မှာ writer လည်းကိုအောင်ကိုအောင်ချမ်းလူဆိုတော့လေဟာဇက်မှာပါတဲ့ဟာလေးတွေနဲ့ပတ်သက်တဲ့ပေါ့နော်သူ့ location တွေကတော့ဟိုနယ်တွေပါလဲပါတဲ့ဟာတွေတော့ရှိပါတယ်ဟုတ်အဲရန်ပျော်ဖို့ကောင်းတာပေါ့ကိုကိုရင်းနဲ့ပြန်ဆုံအရင်လူဟောင်းနေလည်းပြန်ဆောင်ရတဲ့ဟာကဘာမှပြောမပြောပြရတော့အောင်ပေါ့နော်ပြောပါတယ်ဟာစိတ်မဆိုးရတဲ့အေးအေးဟာကိုမင်းကအဲ့လိုမျိုးကိုမင်းသူလည်းအဲ့တိုင်းပါပဲသူကအေးအေးပြုံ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 းနဲ့အမျိုးဟိုဘလိုဝဲဆဆချစ်ဖို့ကောင်းပါရဲ့ရင်ဟုတ်တော်ကြပြီအမလည်းဟိုအလုံးမလုံးတာကြပြီဆိုတော့တော်တော်ကြပါပြီအကိုလည်း15နှစ်နဲ့ဆယ်လောက်တော့ကြပြီထင်တယ်ဟုတ်မပြောင်းလဲဆိုပေမဲ့နည်းနည်းတော့အသက်ကြီးလာပေါ့အကိုအသက်ကြီးလာရတော့မိတို့တို့အဲဘာလဲမြေဝါလာဝါလာအဲ့တော့ပြောင်းလဲသွားရဟုတ်အဲနည်းငဆိုးဘာဖြစ်နေလဲပြောပြပြောခုမှတည်ငြိမ်သူဖြစ်နေရလေကျမခိုင်တိုင်ကြောင့်မဟုတ်ဘူးကိုရီးယားလည်းငငယ်လေးကအဲ့လိုမျိုးတောင်းချမ်းနေရသူတွေဆိုတော့လေသိရမလားဟိုကိုကိုရီးနဲ့အတူတူတောင်းချမ်းနေကြသူတွေဆိုတော့အဲကိုညီမအကြောင်းသိနေရတယ်သိရမလားခုမှတော့ငငယ်စင်စင်ဖြစ်သွားတာဟုတ်တော်တော်ပြောင်းလဲသွားတယ်အမဟိုဘာမောအဲ့လိုအရန်ကိုချိန်သွားအောင်ပြောင်းလဲတာပေါ့နော်အမလည်းတိတ်ပြီးတော့ဘာမောဟိုဘုရားတရားလောက်ပါညာနဲ့အဲ့အမျိုးကိုလောက်ဖြစ်တာပေါ့ဘုရားတရားကိုလောက်ဖြစ်တာပြောဟုတ်အကိုဘာပြောအကိုဘာပြောဘာပြောအကိုလာပြီအကိုမေးတာဟုတ်လားအမပြောနေရယ်ဘာအရန်ဆိုးတယ်ဆိုပြီးတော့အကိုအရန်စားအကိုရန်ဆိုးရလို့ပြောရတော့မြို့နော်အဲဆိုးတယ်ညောင်းလို့ဆိုတော့ဟုတ်ပါဘူးညောင်းလို့ဆိုတော့ဆိုးလဲပေါ့ပြောမပြနိုင်ဟုတ်နော်ပြောမပြနဲ့ပြောလို့မရပြောလို့မရတင်းငင်တော့တင်းငင်တော့မဟုတ်ပါဘူးတင်းငင်တယ်လို့မလို့လို့ဟိုလိုလိုဒီလိုလိုလိုတော့ဖြစ်တာပေါ့ဟုတ်သူကကိုစောရနေရမှာပဲအတောတမျိုးစီပါဘူးတောက်တမျိုးစီပဲနော်ဟုတ်မြင်သူအစိုးမြင်တယ်လို့ရယ်စိုးမအောင်နော်အကောင်းမြင်တယ်လို့ရယ်ကောင်းတယ်ပါဘူးနော်ကိုရီစိုးတာလေးဒီကားထဲမှာတော့ဒီဒီဟောပေါ့နော်လူလူလူဖမ်းပြီးတော့တတ်တာပေါ့အဲအဲဒီပေါ့နော်သူချာချာကာရိုက်တာလေးပေါ့နော်ဟုတ်တယ်အမအောင်ကြောက်လို့လည်းအဲ့လေအရင်ကအမတော့မိုင်းနေတာလည်းအခုဟုတ်လားအမကြောက်လားလက်ပိုက်တာအာဟုတ်ပါလက်ပိုက်ရမယ်တော့ငငယ်လေးအဲ့လိုငငယ်လက်ပိုက်တတ်တဲ့အကျင့်ပါလေကျွမ်းမြမြရောဆိုးပါဦးစိတ်ဆိုးရင်ပဲဖြစ်မှာနော်တရားတော့ဘယ်သူမှစိတ်မဆိုးတော့ဘူးဆိုးအကိုလည်းစတာပဲသူတို့စိတ်ဆိုးသွားတယ် sorry ပြောလိုက်တာပဲဟုတ်တယ်လို့မတွေ့ရကြဘူးဘာပြောင်းလဲသွားလဲဆိုဝါလာပါတော့လူကြီးရဲ့မြို့ဝါတက်ကြီးလာတာပါပဲမတွေ့ရကြတော့စုံသိဘူးကြာဟမ်မျက်စိကိုမျက်စိပြစုံသိဘူးလားမျက်စိရောမစုံသိဘူးစုံသိဘူးနော်မျက်စိဘယ်အောင်ပြောတာလဲအဲ့ဘောကိုဘောဘောဘောနော်ခုဒီအခုရောက်ခစ်တယ်ဘယ်လိုပဲပြောမြောင်းပါတော့ဘယ်လိုဟိုဗီဒီယိုဖြစ်ဖြစ်ဖြစ်ဒီဇလန်တွေဒီရုပ်ရှင်အားကောင်းလာတဲ့ခစ်ပဲဖြစ်ဖြစ်ပေါ့နော်အခုတော့ဒါတရုပ်ဆောင်ဆိုတော့တရုပ်ဆောင်เดียวนี่แหละส่วนอีเยซีจ้องเนี่ยมาတော့ခင်းเนี่ยမိပြီးတော့ไล่တိုက်လို့မိအောင်ไล่နိုင်အောင်လို့လဲကိုတော့အမြဲတမ်းတယောက်ဆောင်နေတယ်တော့ဂျူးစားနေပါတယ်အဲ့ဒီဂျူးစားမှုပုံမှန်မှာဒါကျွန်တော်တို့ကဟိုအသက်အရွယ်ကြီးလာတဲ့ပုံမှန်မှာပြီးတော့ဒီတယောက်ဆောင်ရမယ့်ဇာတ်ကောင်စီရိုက်တွေပြောင်းလာရွယ်ရပြောင်းပုံတော့เนาะအဲ့ပြောင်းလာတဲ့ပုံမှာတော့ဟိုကိုယ့်ရဲ့ခံယူချက်ပေါ့เนาะတချို့ကြောက်လဲဒီရွယ်မှာဟိုไล่โอ้ยายยายพูดด้วยจ้ะတော့လဲဟိုဘယ်လိုကောင်းမလဲသူငါတက်ကြည့်လေးရေးစမှာအဲအဲ့လိုမျိုးဖြစ်မှာတွေလဲရှိတာဗောနော်အဲ့အဲ့တိမှာတော့ကိုရောတော့မပါဘူးကိုရောတော့တယောက်ဆောင် character BB အောင်လုပ်မယ်တယောက်ဆောင်ကိုအတွေ့ရနဲ့ကိုကိုက်ညီမယ်တယောက်ဆောင်ဒီအဝင်ကြရင်တော့ကိုရောလက်ခံရိုက်ကူးပြစ်ပါတယ်ဟုတ်တယ်ကျွန်တော်တို့ကြတော့ဒီအခုဗောနော်ဒီဇက်ကားတကားမှာဒီဇက်ကောင်တကောင်ရဲ့ main ဇက်ကောင်တကောင်ရဲ့ character နဲ့အဲ့ဒီ role ကိုလုပ်ခွင့်ရတယ်ဒါမှမဟုတ်ဟိုအသက်အရွယ်ငယ်မှာဒီမင်းသားမင်းသမီးဟိုတဲ့ဆိုင်တော့အသက်အရွယ်နဲ့တော့ဆိုင်နေဒါပေမဲ့ဟိုအသက်အရွယ်ငယ်မှာမင်းသားမင်းသမီးဟိုအလှပလေးပဲရိုက်လို့ရမယ်တကယ်အသက်ကြီးကြီးနဲ့ဒီကိုရီးယားမှာကိုရီးယားမင်းသားဟိုပတိဆိုလည်းရှိရလေ
သူလည်းတက်ကြည့်ပြီးဒါပေမဲ့သူ့ရဲ့ဇာတ်ကားကြီးတယ်သူရိုက်ခွင့်ရတဲ့အချိန်မှာသူဒီ main character character role ကိုပြီးပြန်အောင်လုပ်နေတယ်အဲ့လိုမျိုးလုပ်ခွင့်ရရင်တော့ဒါအကိုလည်းလုပ်မှာပါဟုတ်တယ်အဲ့ဒီအတွက်လည်းအကိုအမျိုးအော်ဒီအခုဖြစ်ဆိုပြိသက်တွေအကုန်လုံးကလည်းလက်ခံကြပါရတယ်။လက်ခံရပါတယ်။ main character မှာတကယ်ကောင်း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 မွန်မွန်နဲ့တကယ်တမိုးရှိတဲ့ character တွေရရင်တော့ကိုယ်လုပ်ဖြစ်မှာပါ။ညီမ comeback ။အော်ညီမပြန်ဆောင်ရတာညီမနဲ့ပြန်ဆောင်ရတာဒါညီမငငယ်တဲ့ idea ကောင်းတယ်သူက။သူကတော်တယ်။ငငယ်နဲ့တော်တယ်။ပြီးတော့အခုသူနဲ့ပြန်ဆောင်ရတယ်။ပြီးတော့သူ့ကိုဒါအခုကားတော့ဒီကဘီရိုင်းမရဖြစ်သေးခင်ပေါ့နော်။အချိန်မှသူဇလန်တွဲဟိုကားလေးမှာအစောဆိုပြီးတော့ဟိုဖြစ်တဲ့အချိန်မှာအော်အဲ့ဒီမှာသူ့ကိုပြန်ပြီးတော့တတိယရတာ။ညောညီမပြန်တွေ့သွားပါတော့ပြန်တွေ့သွားဒါပေမဲ့ရုပ်တရက်အပြင်မှာတွေ့ရင်တော့မမှီးညီမမမှီးပါဘူး။အဲ့လောက်တော့ရုပ်တော့ပြောင်းသွားကြတယ်။ပြောင်းသွားနော်ဟုတ်တယ်နော်။အဲ့အဲ့လိုတော့ရှိတယ်။ပြင်ပင်တေးကိုအဲ့မော်ပို့ပြီးခန့်လာတာ။ခန့်လာ။ဒီကားပေါ့နော်အခုဒီစမီထိန်နေလေးမှာမနေတော့အရင်ဇာကာဒီရုပ်ရှင်ဇာကာမှာတော့ဒါဟိုစိုက်ကူကားပေါ့နော်ဒီဆက်စပက်ပေါ့အဲ့လိုမျိုးဒီလူတိုက်ကားဆန်ဆန်တရေကားဆန်ဆန်တွေ့ရမှာပါသူကြကြလေးပေါ့နော်သူကြကြလေးကိုတွေ့ရမှာပါဇလီကောက်တဲ့အတွက်ကြောင့်မလို့ဟုတ်ကဲ့သူကဒီအယူဝါဒအစွဲတစ်ခုကြောင့်ဒီဂျင်ဂျာတင်တာတွေကိုသူကဒါသူဒါကိုဆိုရင်တော့ဒါတမီးတယောက်ရဲ့ဟိုအသက်ရှင်မှုကိုဖြည့်ဆည်းပြီးတော့ပံ့ပိုးပေးတဲ့ကြော်ရတယ်ပေါ့နော်အဲ့မှာတော့သူကတော့ညီမတော့ဒီဟိုမိသားစုတွေပေါ့မိသားစုဝင်နေမှာမှာဒီဝိုင်းပြီးတော့ပြုစုပြုထောင်နေတဲ့ဒီတမင်းတယောက်ကိုပြုစုပြုထောင်ပေးတဲ့ character တွေပါ။အားလုံးလည်းဒီခြေနေဒီကလာပါစိတ်ချမ်းသာပါစေလို့ကျေးဇူးပါတယ်။ညသက်မှာစိတ်တည်တည်နဲ့အားလုံးဆက်ဆက်ရရဆင်ပြေပြီးတော့ကျမကြီးလည်းကောင်းပြီးတော့စီးပွားရေးတွေလည်းဆင်ပြေပါစေလို့ကျေးဇူးပါတယ်။ဟုတ်ကဲ့ပါ။